တေဝါလို့ခေါ်တဲ့မိုးနတ်မင်းကြီးကိုအထင်မှားပြီးကြောက်လန့်တကြားထွက်ဖြေခဲ့ကြတဲ့ကြာကြီးနဲ့တခိုးလိုရဲ့ရဲစရာပုံမြင်လေးကိုတင်ဆက်ပေးလိုက်ပါ၏ချင်းတီမင်းရဲ့ရှင်းပြချက်ကဘာဖြစ်မလဲဆိုတာဗီဒီယိုထဲမှာဆက်လက်ကြည့်ရှုပေးပါဦးရှေးရှေးတုန်းကတောရွာတရွာတွင်တောင်တူလဲရလောက်ကန်၍ကျွဲနွားများကိုထိန်းချောင်းကအသက်မွေးသောတောင်သူကြီးတစ်ယောက်ရှိ၏၎င်းတောင်သူကြီးသည်သူ့ရဲ့နွားများကိုခြံဝင်းထဲဝင်သည်သူခိုးမိကို၎င်းကြားတို့ကြားတစ်တို့ပေါ်များသဖြင့်နွားများကိုလာဆွဲမိကို၎င်းစိုးရင်သဖြင့်နွားခြံဝင်းအနီးထဲအတွင်းခွတ်တင်ပေါ်ထိုင်ကဆေးတောက်ရင်နွားများကိုစောင့်နေလေ၏ထို့အချိန်မှာအနောက်တောင်မှမိုးသားဆင်းလာသည်ဖြင့်အလွန်အေးမြသောလေအေးများဆင်းလာပြီးတအုံအုံတကြည်ကြည်နှင့်မိုးသေးစွာရွာချတော်သည်လက်ပန်းလက်နွယ်များလည်းတဝင်းဝင်းတလက်လက်ဖြစ်လာလေသည်တောင်သူကြီးသည်ဆေးတောက်ဟင်းမိုးသားတိမ်တောင်တိမ်လိမ်များကြားမှာမိုးချုံတန်ကိုကြားရသောအခါမျက်နှာညှိုးမဲ့သွားပြီးဝမ်းနည်းသောလေတန်းဖြင့်ညင်းညင်းညူညူဆိုမိ။အော်ခက်တော်တာပဲငါတဲကမလုံးမလဲနဲ့တကယ်လို့ဒေဝေါ်များတကယ်လာရင်ဒုက္ခပဲဟုတ်တောင်တူကြီးသည်စိုးရင်ကြောင်ကြတော်လေတန်းဖြင့်ညင်းညင်းညူညူပြောမိလေသည်ထို့သောတောင်သူကြီးကညင်းညင်းညူညူပြောသောစကားကိုကုတင်းအောင်မှနွားခိုးရန်တောင်သူကြီးအနီးပဲစောင့်နေသောတခိုးကြီးကြားသောအခါကြောက်ရွံ့တုန်လှုပ်သွားပြီးဒေဝါဆိုတာအင်မတန်ကြီးမားတဲ့ပုဂ္ဂိုလ်ဖြစ်မှာပဲဟုသို့လောတွေးတော့ကအကြောက်ကြီးကြောက်နေလေသည်ခုတင်အောင်မှာနွားများကိုဆွဲစားရန်တောင်သူကြီးအနီးကိုချောင်း၍စောင့်နေသောကြားကြီးကလည်းဒေဝါဆိုတဲ့အမည်ကိုကြားဖူးသည်မဟုတ်သဖြင့်သူ့ကိုရန်ဖြူမိတတဝါများဖြစ်နေမိလားဟုတွေးကအကြောက်ကြီးကြောက်၍ထိတ်လန့်နေလေသည်ထဖန်နာကလိုင်းတောင်သူကြီးသည်သူ၏ဒူလေဒါလှန်စားတော်လန်နတ်များကိုဘေးနာအသာချထားကတူးတဲ့စကားဆက်ပြောနွားတွေတွေ့တော့ဘာမှစိုးရင်ကြောင်းချဖွယ်ရမလို့ကြားလာရင်လဲရှိတဲ့ဒူးလေးနဲ့ဖြစ်ခွင်းယုံပဲတကယ်လို့တခိုးလာလဲလက်ယုံချင်းပြ၍လှန်တာအတုံးဖြူကခုခံရင်ဖြစ်တယ်ဒါရတော့အရေးမဟုတ်ပါဘူးဒေဝါကိုတော့ငါကြောက်တယ်တကယ်များဒေဝါလာမှုဖြင့်ငါဘယ်နဲ့နဲ့မှမကတ်နိုင်လက်မိုင်းထားချရမှာပဲစာတီးဖြင့်တောင်သူကြီးကသူမကတ်နိုင်လက်မိုင်းချရမယ့်အကြောင်းပြောနေစင်မှာပင်သူခိုးသည်အကြောက်ကြီးကြောက်လာသည်နဲ့ဆင်းပြေးဖို့သာခြေလမ်းပြင်နေသည်ကြာကြီးကထိတ်လန့်ကနွားကိုဆွဲစားဖို့စိတ်မကူနိုင်တော့ပဲသူ့ကိုရန်ရှာမိဆို၍တောတွင်ပြန်ပြေးရန်ပြင်နေသည်ထို့အချိန်ကာလအတော်တွင်မှာပင်မိုးများခြုံသည်ရွာလာသဖြင့်တောင်သူကြီးသည်ထိတ်လန့်တကြဟောခက်တော့တာပဲဒီဝေါ်တော်လာပြီဟုဆိုလိုက်သည်နဲ့တပြိုင်တည်းတခိုးသည်ရှေ့နောက်မစင်စားတတူပြီးပြီးအလိုလိုအကြောက်ကြီးကြောက်ကထုတ်ပေါ်မှခုံအချတဲအောက်မှကြားကြီးကလည်းဒီဝေါ်လာပြီဆိုပြီးမိမိအသက်ရန်ရှာလိမည်ထင်ကပုံအောင်ရမှထွက်ပြေးတခိုးသည်ကြားကြီးကြောကုန်းပေါ်မှခွက်လျက်သားကြကပါရဲညာရဲမသိဖတ်မိဖရဆွဲ၍ဖတ်လိုက်သွားတော့သည် ကြားကြီးကမူ
မိမိအပေါ်ဒေဝစီးပြီးဟုထင်ကတောတွင်သို့ပြေးလေသည်သူခိုးကလည်းမိမိသည်ဒေဝပေါ်တွင်စီးလက်ဒေဝနောက်ကိုပါလာပြီးဟုထင်ကအသက်ပေးမှကင်းဝေးရန်ဘယ်လိုကြံရပါမလဲဟုစဉ်းစားနေစဉ်လက်စီးကဝင်းခနဲလက်လိုက်သည်မိမိမှာဒေဝအပေါ်စီးလာသည်မဟုတ်ကြားဟီကြောပေါ်ပါလာသည်ကိုသိသည်နှင့်ပူမူ၍ကြောက်ရွံ့ကတစ်ပင်ကြီးတစ်ပင်အရောက်တွင်ခုန်ဆင်း၍နေခဲ့လေသည်ကြားကြီးကလည်းမိမိကိုဒေဝစီးချက်မှလွတ်သဖြင့်ဝမ်းသာအားရခြေစုံပစ်ကာပြေလေသည်တောဆက်အရောက်တွင်မြောက်တကောင်ကမြင်၍အိုးအဆွေကြဘာဖြစ်လို့ထိတ်လန့်တကြားပြေးလာရသလဲဟုစီးကြို၍မေးလိုက်သည့်အခါကြားကြီးကအဆွေမြောက်ညို့တင်မေးတော်လဲသိရပါလိမ့်မည်ကျွန်ုပ်ရန်သူကိုတင်မြင်ဘူးမီမဟုတ်တော့လဲကြားဘူးမီပင်မထင်ယခုကျွန်ုပ်မှာတွေ့ချင်းစောင့်နေထင်းတယ်လို့ယခုမှကြားဘူးယခုမှတွေ့ဘူးပြီးယခုလိုဒုက္ခရောက်ကအသက်ဘေးမှတီးတီလေလွတ်ထရပါသည်ဟုပြောပြ၏ထိုအခါမြောင်ညိုကအိုးအဆွေကြကြောက်လန့်နဲ့ဘာတွေလျှောက်ပလို့နေတာလေမကြောက်ပါနဲ့တော့တောစကူရောက်နေပြီပဲခုအားပေးစကားပြောကြလေပြီကြားကြီးကတဖာအဆွေမြောင်ညိုကျွန်ုပ်တကယ်ပြောတာပါဟိုအရှိစူးစူးမှာညိုမိုင်းအုပ်ဆိုင်နေတဲ့တစ်ပင်ကြီးအောင်မှာဆင်းနေရစ်ပါတယ်ကျွန်ုပ်ကြောပေါ်မှာစီးပြီးကိုဆွဲပတ်လိုက်လာတာကိုမွေးမတောင်မရှိတော့ဘူးကြည်ပါဟုပြောသည်မြောင်ညိုကမူကြားကြီးကိုမွေးများကိုကြည်ကမယုံတယုံနဲ့ဤတို့ဆိုလျင်ဒေဝါကိုတွားကြည့်ရအောင်ဟုပြောလေသည်ကြားကြီးကသူမလိုက်ရဲဟုကြောက်ရွံ့ထိလန့်တဲ့ထင်ငင်းနေတော်လေမြောင်ညိုကခေါ်လက်မကခေါ်တဲ့ထင်လိုက်သွားရလေပြီ